我叫谁来的？我叫谁来的？我不要了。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 谁来的？我不
ตัวนี้เราตรงมาตีด่าขึ้นมากูเดี๋ยวโชว์เราในแม่สั่งโอ้ยเบเจโลจีนอ่ะกูมีอะไรกูสะดวกเลยป่ะครับเนี่ย Soy va quý. Thế chế rồi nó có miêu miêu sao rồi bà. ไอ้ตัวนั้นยันนะมันเท่าไหร่อีกเท่าไหร่อีกเท่าไหร่
ไปซะเนี่ยเดี๋ยวลงมาดิควีนเนี่ยเดี๋ยวกูจะได้อ่ะดูแล้วที่ทําไปดิโอเคมาเล่าบ่เนี่ยทําไมเชยเอ้ยเมย์เล่
مكارا 37 بابيا سالي سابي لو باو بابيا نو 37 ဒီမှာတာပြပြငါဇိုက်ရထည့်ရိုက်တာဗျဆယ်လေးစားပြထိုးတာလဲကျွတ်နေမှာတာပြပြငါဇိုက်ရထည့်ရိုက်တာဗျဆယ်လေးစားပြထိုးတာလဲကျွတ်နေမှာတာပြပြငါဇိုက်ရထည့်ရိုက်တာဗျဆယ်လေးစားပြပါဘူရာဝီတင်တာပြတဲ့ပကေးရိုက်တယ်ရိုက်ခွဲတာတယ်မကတော့ဘူဆယ်ပြစားပြချိန်ပါဗျဆယ်လေးစားပြပါ ဒါလေးစပေးဝေးပါခဲ့တယ်ဗျစပေးချိန်ဖိုးဆဲပေးမှာဗျနော်ဒါလေးတွက်နေမာတာဘေဘီ ဘောမန်ဘောမန်နော်အော်တော်ကြီးပြောတဲ့ကွာချင်းဝင်ခန်းနေလို့ပါဒါပေါ်တော့ပေါ်ပြတယ်ဟုတ်တော့ကြာတယ်ဟုတ်ဘာကတော့ဖိုးပြတဲ့ဆရာလေးရဲ့နော်ထောင်ထားတဲ့ချင်းနေမှာတော့ဘယ်ကရတော့နော်လာလာပပကံခွဲနေတယ်ဗျာနော်ဒါပေမဲ့မှတ်တယ်ရလဲမတတ်သေးပါဘူးဗျာနော်အမကတော့ဖိုးဆက်ပေးမှဖြစ်ပါတယ်ဗျာဒီကတော့ဒီကတော့ဒီကတော့ဘယ်လိုပဲဖြစ်ပြီလား โอเคดีปวยปิ้วไว้เนาะเนาะเราโมลเมียน 3 ตอดีอ่ะบ่ดุนาโลบ่เนาะอ่ะมาไอ้กองอันนั้นบ่ชุบละเปียมาอ๋อมันน่ะกายาบ่ามาเปียนเลยเปียดาจ้าบ่บลาอีบ่าเปียโลละบ่กูเปียผันละเตนาเปบิบักเกกันควยละเดโอเคเนาะเรา
Begini ni kuri kena ni yang merah ya bi. Sama macam. No, dah kau minai piu alu tu je, begini tu berpiu macam biasa. No. Kena baby. No, kau ada. No. Dulu, kopi ya sejuna tu begini ya cinta. No, macam mana tu? Abiro, makar apa isi baby apa biasa? No. Jalan siapa ba? Ena baby, ngajar lagi ni ada. Okay, dah pergi ye. No, cakap saya waktu yang kau ni nak datang macam piala, ya sih, uang bi piala ni piala. No, makar ada sesebab macam. Cuan ni dia nak beli ngajar, nak dapat apa orang ni? Ile naik uju mana? Naik uru uju mana? Di bawah bawah. Cari dua mukanya. Ubi mana baby? Kuih ada. Bawah bawah. Dah hubaga. Bagi yang kan jadi apa dah kau ni dalam hubaga macam sini dalam tu dalam. Nanti jam berapa? Tidak sini lah. Kau main lagi ya kuih lah jadi dah sini deh. Cuma ni dia nak baby ngajak. Lepas dah lah. No, di buat piwa, no dah pakai kuih baca macam apa lepas, no. Ida leh siapa ba? Kuih dina bela pakai, pakai kuih ada, no. Atau lima kau, no, no. Nyawjuan ni jai cha balai, no. Ya leh siapa tu rabi? Cuan ni mana bela ngajai, balabi pakai. Okay, bapak, no. Cuma dia, ini, balade ni apa, no? Pupi pemirah daya tempirah bagi kanguela pemirah. Makaroh semua sudah ni dah, yasi uap pupi balik, no. Jadi, cawul dia leh jero, laut jero pujah mepiah, no. Jadi, kelaut cik, kelaut cik. Apa kau yang lain mepiah? Kenapa? Bu, bagi, bau mana dia, no? Biar pak cilo ulang ni dah lah, cilo ulang ni dah. Kau macam ni, kau ni dah, cilo ni dah, cilo ni. Siapa leh cawul ada? Cuan di mida bi, kenapa le? Ngajai lice ada. Makaro. Sebi, oh, baby, balik dia, no? Kazai, siapa ba? Wee, balik dia, no? Seja mana? Lupa bilu seja ada, lo, no? Saya macam, lai tu mah pergi orang pelan cah lai ber. Kumin lagi ya lo, lai tu dia bina apa pun barang ni. Makaro, sabi cah, sabi oba bebian, no. Ina tu ya, pasah buat ni pelan tu jah, ni lelup jauh ya bebian, no. Saya sabit dulu, bawa bilau cerutu. Ini sabit sudah ni dah. Yau cihuah bihpi balik biar, no? Kau bila orang gula, mau gula mana? Gula guni wah bihun. Nanti mana ni mana? Ya wah. Okay, suci ni ada cuan bihpi biar, no? Cerutu ini. Ini ni wujud nak dorong ngaji pih pih hubaga ro niat lempih baru, no? Ulas si yang ni dah time ro. Di tau no, dong dong dong, siapa yang buat mulu ubi, no? Jadi ubi masanya masanya apa ni lah, biar. Di tau ya, debat cikai dah terus bodi ni le debat, kardi dia tau naik ni, biar, no? Maka ro niat lempih sabit lupa biro, no? Eh, aku yasi wife, biar, no? Hey, oh my, belu ni cai pio jam leh tu. Cepat, selesai sahaja macam ni. Marah baby, pakai, jadi kuat eh.
အားလုံးကြည့်ရတယ်ဟုတ်လေတိတ်ကြောဆဲရတော့အဲ့တော့လေးမှာဟိုလေးအော်ဆိုကိုင်းပါဘယ်လိုလဲဆဲကြပါလားဘာရွာသားကြီးမောင်စိုက်ပြီးလှုပ်လိုက်တာတရွာလုံးစားစရာမရှိတော့ဘူးတဲ့ဟုတ်ပါတယ်လို့စာဝိချေအေးအော်ပဲဖြစ်ပါလေဗျဟုတ်တယ်ကြည်လေးနော်အေးအော်မနေထလေးရဲ့စာပေးပါဆရာလေးမိတာတဲ့ဖိုးပြေးလိုက်မာတဲ့ဘကေးကောင်းပါလေဗျနော်လာပါတဲ့ဘွားလေးတွေနဲ့ဒါတော့အမူအသစ်ဆိုလို့ပါတယ်။ဟာတည်တည်တတ်တတ်ပဲနှိမ့်ဆက်ထားတယ်ဗျ။ ဆရာလေးစားပေးပါ။ဆရာလေးချုပ်ထိုးထားတယ်ကျွဲ့လီသားရပဲမတင်နာပေးတဲ့မဆိုင်။ကြားရတော့နော်ကျွန်တော်တို့ဘကင်ကိုကြည့်မရတာနဲ့တော်ပဲလို့ဖြစ်နေတယ်ဗျနော်။ဘကင်ကြီးပဲပေါက်ထည့်နေတယ်ဗျ။ဆရာလေးမိသားပြီဖူပြေတင်နာပေးတဲ့ဘကင်ကံခွဲတယ်။ကဲရရကြတော့ပစုံးမေကိုအမြင့်တွယ်အောင်စိုက်တယ်ဗျာ။ဘုန်းကြီးရောပေါ့ဗျာ။ဟုတ်ကဲ့ဒီပွဲတာဘကင်တို့ဘက်ကရှုံးသွားမယ်ဆိုလို့ရှိရင်ဘကင်လည်းရှားစရာမရှိတော့သလိုဆရာလေးလည်းကျွန်တော်တို့စေဖို့ဖို့ပတ်စံနေရှိတော့မှာမဟုတ်ပါဘူး။ဘောင်းပါလေဗျ။ဆရာလေးရဲ့စာပေတစ်လုံးထပ်မံပေါပြီးတော့အမကတော့98ဆိုတဲ့နေသားကိုရောက်ရှိသွားပြီဖြစ်ပါတယ်။ဒီကဘုမကဘုံမြန်ကရှင်းပါမမီကင်ကယ်နေလို့တဲ့ဟုတ်တယ်ညီလေးဟေးတောင်းရတယ်ဘယ်လိုလဲဘယ်လိုလဲအဖိုးကြီးကိုလို့ဆဲတာလေးကိုလေအဲ့ဒါဝိုက်ချုပ်ပါဘုံမတွေမဖတ်ပြည်ရည်ဘူးကွာဘုံမဖတ်နဲ့မဆဲပါနဲ့ဘုံမဖတ်လွတ်လွတ်တာပြီလားအဲ့မန်းနေကြော်တာပြီလားဆဲပါစေဘုံပါကင်ရတော့အားရတယ်ဗျာဟေးလွန်လာရလားမင်းမကတော့နိုင်အော်ဖြစ်သွားပါပြီဗျာနော်တင်ချင်းရဲ့ထောင်ချင်းရဲ့အမားရွေးကြပြင်မရနိုင်ခဲ့လို့နိုင်အော်ဖြစ်သွားပြီဗျာပြီပါပြီဘာများစလင်းထိုးရတယ်ဘကင်ဟိုဘကင်ဘောတရားရပါလားဘကင်ဘကင်ရေဒီပွဲမနိုင်ရင်လူပေါ်ရတော့မယ်တဲ့ဆရာလေးစားပေးထိုးရတယ်ကောင်းတယ်ဗျာနော်ကျွန်းဒီသားရပဲတင်လာပေးတယ်ကစားကောင်းပါလေဗျာ။ဒီမင်းခေါင်းလိုက်မစိုးဘူး။ဒီပကင်ကတော့ပစုံဆိုင်လို့အားရမှားလုံးကြီး။အားကုန်ကိုဆိုင်ပြီးတော့ထေးနေရတယ်ဗျာ။ဘုပြေမာတာပြေပြေပကင်။ကံခွဲရတယ်။ဒီပကင်ကအကံတော့ပါတော့ကောင်းပါလေဗျာ။ကြလေးစားပေးပါဝန်ဒီตายာမလာပေးပြီငဇိုင်ပေါက်ခွဲရတဲ့ဒီစင်နာတော့ပါဘာပြည်ပြာပြောကုန်တရအားဟဲ့စဖို့ကုန်တရဘာလာလာရေကုန်တရဖြစ်နေဟာကြလေးဘကင်းခံခွဲတယ်ဟောရမလားဘကင်းရကစုံးမေးစိုက်ခွာလိမ့်ပါခင်ဗျာမကတော့ကျွန်တော်တို့နိုင်အော့ပဲဖြစ်ပါလေဗျာโอเคကျွန်တော်ဒီပွဲပြီးသွားရင်တော့ကျွန်တော်တို့ငစုပ်ရဲ့နိနစ်ပွဲတွေလာမှာဗျာနော်ကျွန်းနေမလာပြီငဇိုင်ငဇိုင်ရလေဗျာနော်တော်တော်ကောင်းတယ်ဗျာနော်စော်နဲ့သွားမဲ့တဲ့ညတွေဆိုလို့ရှိရင်သူ့ရဲ့တက်ချင်းတွေကနော်ကျွန်တော်တို့တက်ပြီးချကြတော့မရှိဘူးဗျာနော်မင်းသားကြီးပွဲမှာ3500လူပြီးခမ်းမှာပြန်နားယူနေပါလေတဲ့အာကြီးနဲ့လို့မကတော့ကျွန်တော်တို့နေထက်လေးရဲ့စာပေတစ်လုံးကျွတ်ကျွတ်လွတ်လွတ်ပေါသွားပြီးတော့အမကတော့လက်နိုင်ပြေသွားခဲ့ပြီဗျာ။သူကအိလိုက်စာလိုက်ကြရတယ်။ဒီမယောဒီလာနေရလားမကြီးဒီနေရရော။ဘုပြေမာတာပေးပြီ။ပြမွေးကြတယ်။ဘကေးကခွဲထားပါတယ်။ဘုပကေးကကျောင်းစီရတထောင်ရှိတယ်လို့ကို။ကျောင်းစီရဘက်ကတထောင်ရှိပါတယ်တဲ့။ဒီဘက်လူ300ကျောင်းအောင်ဟုတ်ကဲ့ဟဲ့လာ ਈ လာပြုံးပြရှိတာရှိတာဟောင်းတယ်ဗျာရှိသေးလားရှိတယ်လို့တထားရှိသေးရဲ့ဒီယုံတကယ်ယူဖို့လားလို့အမေကနေနေတယ်အဲ live ဝတ်စုတေချာပြောပြပေးတာမကတော့9လက်ပါဗျကျောင်းစီရစာပေဖြစ်ပါတယ်အောင်ကြစာပေထိုးပြီးချုပ်ထိုးမှဖြစ်ပါလေဗျကျွန်းဒီตายာပဲတင်နာပေးတဲ့ငါစတိုင်းလိုက်ချိရတယ်ဗျ
我唱歌呢。好，今天加一个包了，是上大王呀。给下里扫一码。မကတော့ကျွန်တော်တို့လက်နိုင်မဲ့ဖြစ်ပါတယ်ဗျာနော်။ဘူကြီးကြီးလေးမစင်ညာမှာကိုကြီးစားပို့လိုက်ပြီးဝင်ကြည့်ကြည့်ပါဦးနော်။ကျန်ပါဆရာ။ဆရာလေးမလာပြီဘူပြစ်တင်လာပေးတယ်။ဘကင်း။ဘကင်းရလေ။ဒီပါလေ။ဒီပါပါလေ။ကိုကျွန်းနေတာတောင်းလာလို့နော်ကိုကျွန်းနေတာတောင်းလာကိုပြပလာอยู่ကြောက်လုံးလဲမကတော့နိုင်လက်ပါဗျာနော်လာပါလို့ကနီမိလာပြီတင်လာပြီတာယာပဲကစားလိုက်ဆက်ပြီဇာလေးပဲခြေနဲ့ဖမ်းမိမယ်နော်မရခဲ့ပါဘူးဗျာနော်အဲမောင်သားဆက်ပြီးတော့ကျေးဇူးတော်ပဲငါတော့နဲ့ဘွယ်ပဲကျန်တော့ဒီဥစ္စာကြားရဲထည့်ပြီလဲဘုပြေတင်လာပြီဗကေဟေးဝဲလေမိယူသွားပြီဗျာဘုပြေတော့ဆွဲထားပါနဲ့လို့ဘုပြေတော့မကတော့ဝမ်းနိုင်ဖြစ်သွားပြီဗျာနော်ဗကေရဲ့ရချင်းကိုကျွတ်နေရဲ့ဆယ်အားနဲ့နော်ကျွန်တော်တို့ဓမ္မထမှန်ရရှိသွားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့လုံးလုံးတဲ့ထိုင်းမှာရောက်နေတဲ့ liberal တွေထဲမှာတော့ဒါကျွတ်နေရတော့နော်အကောင်းဆုံးဖြစ်နေတဲ့ပုံစံမျိုးဖြစ်နေတာနော်ဘလုံးကပြေးမလို့ပါဘူးခင်ဗျာလောလောဆယ်လစ်ပရာတွေတဲ့မှာเนาะဒါတော်တော်ကောင်းလာတဲ့လစ်ပရာဖြစ်ပါတယ်ဗျာเนาะတင်တာဗျမိပါဝါပြီဘကင်းဘုပြည့်တင်တာဗျဘကင်းရိုက်ခွဲပြီထမိတာတဲ့မရပါဘူးဒီလိုက်မလာဘူးလားတဲ့ဟုတ်ကဲ့ကျွန်တော်တို့ကိုမင်းသားကြီးလာပါတယ်ဗျာเนาะရှုံးသွားလို့လူပြီးတော့ဘယ်ရောက်ဝိုင်းလည်းမသိပါဘူးလို့ကိုမင်းသားကြီးပွဲရှုံးသွားပါပြီဗျာမကတော့1လက်ပါဗျာနော်ကျုပ်ပါစေကျုပ်ပါစေကျုပ်ပါစေတင်လာပြီတဲ့ဗကေရိုက်ခွဲရတဲ့ဟုတ်ကဲ့ကျွန်တော်တို့ဒါရချင်းကတ်တယ်လို့ဆိုပြီးတော့ကျွန်တော်တို့ဥပဝဆာဒါရတိကျမကန်မြန်ဆန်တဲ့ပြေလာတွေကိုဟုတ်ကဲ့ပါကျောင်းစီယာဆာဗစ်တလုံးပေါက်ပြီးတော့1 all ဆိုတဲ့နေသားကိုရောက်ရှိဝါပြီးဖြစ်ပါတယ်ဗျာနော်1 all မှာတော့ဘယ်သူနိုင်မယ်ဘယ်သူဆုံးမယ်ဆိုတာတော့ကျွန်တော်တို့ပြန်ပြောလို့မရပါဘူးဗျာဆရာလေးဆာဗစ်ထိုးရပြီဂျွန်နီတာယာဖမ်းပြီးတင်လာပေးတဲ့ငဇိုင်နော်ကျွန်တော်တို့ဘာသာပွဲမှာတော့စော်နဲ့သမိုင်းတဲ့ညတွေမှာငဇိုင်ရဲ့အနိုင်တွေကလည်းကြောက်ခမန်းလိလိပါပဲဗျာနော်ကျနပ်ပြီတဲ့ပကေဘောင်းပါလေဗျာနော်ဂျာလေးစားပြပါဂျာလေးစားပြထိုးတာပြီတနည်းတင်လာပြီငဇိုင်လိုက်ဆက်ထားတယ်ဗျာနော်ဘုပြေတင်လာပေးတဲ့ဒီလိုမျိုးမရှိနေဘူးကိုကြီးပြီးမျိုးဘာမှလည်းဟုတ်ပါတယ်ဘာပြေတာရောက်မတလုံးရှိဘာခါနေတာကိုပြေတာကြည့်အောင်ဟုတ်ပါရဲ့ရဲ့အလားတော့မဟုတ်ပါဘူးခေါင်းကြီးကတော့ဘာကတော့ဝမ်အော့ပါပဲဗျဆရာလေးချုပ်ထိုးထားတယ်ကျွန်းနီတင်လာပေးပြီဟောက်ပါတော့ဗျာဟုတ်ကဲ့ပါကိုရောအကိုနဲ့ပူပြရတော့ချက်တော့ရေးပါဘယ်မှာလဲဘလူးကိုရေးနေပါသွားတယ်ပတ်တော့ပူပြအိုင်းနဲ့ချက်တိုင်းနဲ့ကော့ဖန်လိုက်တာနော်ဖြစ်လဲပါလားညာဒီငါးဇာရဲ့ရိုက်ချက်ဒါပြင်းလို့နော်ပူပြရတော့ကျွန်တော်တို့ခုနှစ်ရက်လားအနားယူရမှာဖြစ်ပါတယ်နော်ဟောတယ်ကိုဟေးအယူနဲ့အကျော်ပဲရှိတယ်အကျော်နဲ့ဖန်လိုက်တဲ့အခါကျတော့ဗျာနော်ကျွန်တော်တို့ခိတိချင်းနဲ့ချက်ပြန့်လို့ပြန်ပြီးတော့ခွေးကြလို့ကြာမကတော့ဝမ်အော့ပါပဲဗျာဟေးဘာထိတယ်ဆိုတော့ရောက်ကြအင်္ဂါလေးမကတော့ဝမ်အော့ပါဘာလို့ထိသွားတာပါ
ကျားလေဖုတ်ပြတင်လားပေးပြီโอเคကံခွဲရတယ်ကျော်ကြီးကတော့လောက်ကြီးညာไอ้เนี่ยไม่ยังไม่ยังสิใช้อยู่ป่าวเลยลงมาทําไมตุ๊เล่าหน่อยไม่ได้หรอกอูยาไม่ดีอ่ะจะชัดที่อ่ะเวนี่ตีนนะเบบี้มาไซไล่ปุ๊ดท้าเลยเปล่าออกมาเลยเย้โอ้ยกูเนี่ยไปแล้วโดนยิงอูยาชิ่นดิวะอ๋อแล้วกองมาดิเนี่ยเราไม่ซื้อกูโหบลูสัตว์อ่ะสัตว์ตัวนี้เนี่ยพึ่งดอกเลยไม่เจอติดีเลยโหอูชายเนาะอายจะโดดชะไล่เลยมากระวันอ้อบะเบี้ยจองเสียซะไปบะပါวะแกเลยเปียโอเคเอาควยพี่มากระโดโอเคอ่ะกระทุ้งไซกว่าดิบาฮะมากระโด21ผิดวะแกพี่เปียเนาะจองเสียซาเบตะลงป่าวะเด้เปียซิงโกล้อยะเด้เปียซีตูกระทุ้งยะล่ะอยู่มาอยู่เมียเลยดูช่วยตากันมาဖြစ်ပါတယ်ဘက်ကတော့1 2ဖြစ်ပါလေဗျ။ဟောဘက်ကထောင်ချင်းကိုပကင်ရိုက်တဲ့နေရာမှာပိုက်မကျော်ခဲ့တဲ့တော့ကြောင့်မကတော့တို့တို့အမရမဲ့တမက်ဆုံးရှုံးသွားတယ်လို့ပြောရမှာဗျာနော်။ဒီလိုစားပြထိုးရတယ်ဝေးပါလေဗျာနော်။ဒီလိုအကြီးကြီးရတာရှင်းလားညီလေးချက်မှတ်ပေးပါဦး။ချက်ပါပါခင်ဗျာ။ဆရာလေးစားပြပါအေးအလေးစားပဲပိုက်တိုးရတယ်ဗျနော်အမကတော့1 2ပဲဖြစ်ပါတယ်မဇိုက်ချုပ်ထိုးမှာဖြစ်ပါတယ်ဗျနော်ဘုပြေရတာသေးတယ်ဘကေဂျိုက်ခွဲပြီပုံပြောတော့တစ်ခါလာဂျိုက်ခွဲတော့ခွဲမကတော့2 1ဖြစ်ပါတယ်ဗျအကြမ်းမခံပြန်ရရောเห็นอะไรเด้อง่ายสิ้นปีเด้อกูเด้อโอเคป่ะญีเล่อาจารย์บอกกูตลอดเลยคณะเราป้าบ้าเราดิถีบมา1 2บ่าออกมาดิเอ้ยกูมากินอาชิม้อล่ะมากระ2ออผิดวาแกพี่เปียအားကြောင့်ကောင်းရလေ။ဟုတ်ကဲ့ပါလေ။မပြီးပါဘူး။ဟုတ်ပြော။မကတော့တူအော့ပါဗျ။ဘုပြတင်လားဘေဘီ။ကျေးဇူးပါစီဘုရေ။တူအော့ပဲ။ဘုပြကဗလာကြီးပြနေတာလေ။ဟုတ်တယ်လို့ဒီညောင်မင်းဘိုက်ကျော်ချင်းပြပိုင်ရှင်မင်္ဂလာပါဗျာနော်ဟေးဟလာပြီဟောပါလေဟောပါလေဟေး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 ကြာအပွဲရဖြစ်ပါကောင်းပါလေဗျာနော်ကျောင်းစရာကျွန်တော်ချင်းဆက်တဲ့နေရာမှာပါသွားခဲ့တဲ့တော့ကြောင့်နော်ဒီဘက်ကလည်းကျွန်တော်တောင်ဖြစ်ပြီးတော့ရရလိုက်ဦးဗျာအမကတော့အထူးပြောစရာမလိုတဲ့တူအော့ပါဖြစ်ပါလေဗျာနော်โอเคပေးအစ်စ်လေးကိုလည်းလိုင်းရှယ်လေးနဲ့ကူညီပေးကြပါဦးဗျာနော်ဘက
ကင်ကတော့ကျွန်တော်တို့မော်ဝီဝါသားဖြစ်ပါလေနော်ဟုတ်ပါတယ်တန်းပေါ်ဆရာလေးကဒီမကောင်းနေပါ့ဆရာလေးစားပစ်ထိုးရတယ်ဆရာစားပစ်လာပဲကောင်းတယ်ဗျာနော်ဆိုင်ပုတ်ထက်ထားတဲ့ဖိုးပြေးနော်ကောင်းပြီကောင်းစီတူရဲ့ဆင်ဆယ်လိုက်ပြီမမိခဲ့ဘူးဗျာနော်မကတော့ဒူအော့ပဲဖြစ်ပါတယ်ဗျာနော်ငါဆိုင်စားပစ်ထိုးရတယ်ဟုတ်ပြီတာယာဖမ်းပြီးတင်လာပေးတယ်ပကေကင်းလိုက်ဟေးပကေကံခွဲတဲ့နေရာမှာကျွန်တော်တို့ဝေးဝါခဲ့တယ်ဗျာနော်နေပါတော့ပကေကံခွဲတဲ့နေရာမှာဝေးဝါခဲ့ပြီးတော့ကျွန်တော်တို့မလာမသုံးရတော့နော်ထုံးစံတိုင်းမှာသမင်းစားလက်မှတ်ကိုစတင်ပြီးတော့ရရှိဝါပြီဖြစ်ပါတယ်ဗျာနော်ဟောရှူပါခင်ဗျာတင်လာပေးတယ်ပကေကံခွဲပြီတောင်းပါတယ်ဗျာနော်နေမကတော့တူဟုတ်ဖြစ်ပါတယ်ဗျာနော်ဆရာလေးစပစ်ပါကင်ရတော့ဒီလိုပါပဲဗျာကင်လာပြီကစားလက်ဆက်ရတဲ့ဘုပြေကိုပြောပေးပါတဲ့လက်ကုံလက်ခတ်မယ်လို့တဲ့ဇင်ကြီးဟုတ်ကဲ့ပြောပေးပါမယ်ဗျာနော်ဒီဘက်၃ယောက်နေတဲ့မင်းသားကြီးចောင်းဆရာမရဘူးလားတဲ့ဦးမင်းသားကြီးကជីတော့နာသွားလို့ဒီနေ့မခတ်တော့ဘူးဗျာပြန်သွားပြီလားမသိဘူးကမင်းသားကြီးခြေတော့နားတယ်ဆိုပြီးတော့မကစားတော့ဘူးလို့ပြောပါတယ်ဗျာနော်ဒီနေ့အတွက်တော့ဇာလေးစားပဲထိုးရပြီတလုံးပါသွားပြီးတော့ကျွန်တော်တို့ကြောက်ပြောတဲ့ဟုတ်အောင်ကိုရောက်ရှိပြီးတော့ကျွန်တော်တို့နော်ကျူးစင်ခဲ့ပြီဖြစ်ပါတယ်ဗျာအဆရာလေးရဲ့စားပဲတဲ့ဒီပွဲမှာအခုဆိုလို့ရှိရင်၄လုံးလောက်ပောက်ထားတယ်ဗျာမကတော့လက်အောဆိုတဲ့နေသားကိုပြန်လဲရောက်ရှိလို့လာပြီဖြစ်ပါတယ်ဗျာနော်ဘုမင်းသားကြီးပွဲကတော့ဘုမင်းသားကြီးရှောင်းပါလားခင်ဗျာဘုဇံအတိုင်းပါပဲရှောင်းပါပါတယ်ဘုမျိုးကတော့အားကြီးတယ်ပြောရဲဆောင်းတဲ့တိုင်းပါပဲကောင်းပါတယ်ဗျာနော်ဆရာလေးစပစ်တာပဲနော်ပိုက်မကျော်ခဲ့ဘူးဗျာနော်အဲ့ဒါစပစ်ထိုးပါဗျာနော်ကတော့လက်အောခင်ဗျာကောင်းပါတယ်ငစားရဲ့ချုပ်ကအားလည်းပါတယ်နော်ကံခွဲထားတဲ့ကောင်းပါတယ်ဗျာနော်နော်အော်ပါခင်ဗျာဟုတ်ပြီဒီနေ့ပွဲပြီးဒီပွဲပြီးသွားရင်တော့ပကင်ဘိုက်ပြတ်သွားရင်တော့ဆေးကိုလိုက်ပို့ပေးမှာဖြစ်ပါတယ်ဆရာလေးစပစ်ထိုးပါဖြစ်ပါတယ်အမတ်ကတော့လက်အော်ပါပဲဗျာကျွန်းဒီမလာပြီငစားလိုက်ဆက်ထားတယ်ဒီတိုင်းအဲ့တော့ညောပြောပါနဲ့သူကလည်းနားတော့ဗျာနားတယ်နာဘေဘီဘကေကံခွဲပြီလေရိုက်တစ်ချက်လဲအဲ့လိုနေဘူးမင်းရောဝေးပါနော်ဝေးဟဲ့ကျန်တော့လည်းမနိုင်ဘူးရောမှာပဲဟုတ်ပဲပကင်ရဲ့ကန်ကြက်ကကျွန်တော်တို့ငစားရဲ့ရင်ဘက်အမှန်ပြီးတော့ဈေးရောက်ခုနှစ်ရက်လောက်တက်မှာပဲနော်မကတော့လက်အောပါပဲဗျာနော်ဒီဘွဲတွေကတော့ကျွန်တော်တို့တမတ်တမတ်ရဖို့ကတော့တဲကုံကြိုးစားနေရတယ်ဗျာနော်တမတမရပါတော့ကျွန်တော်တို့ကြောက်ခဲဝါနေရတယ်လို့ပဲဗျဇာလေးမိသားပြီဘကင်းတိုက်ခွဲပြီဟိုဘက်ကလည်းပြန်မိထားတဲ့ပုံထားတဲ့ဘကင်းပဲပြန်မိထားတဲ့တင်လာပေးတော့ဟုတ်ကဲ့ဘကင်းရခွာတော့ပါဟုတ်ကဲ့ပါဗျာနော်မကတော့ကျွန်တော်တို့ငယ်ကြည့်ကောင်းတဲ့ပွဲလေးပါဗျာနော်တမရဖို့တဲတန်တော့ကျွန်တော်တို့ဒီပွဲတွေကနော်ကျွန်တော်တို့ကုတီယိုတို့ဓမင်းတို့လွယ်လွယ်စားမရဘူးဗျာနော်ကျွန်တော်တို့ပဲကြီးလို့တည်းမာတဲ့ကြောက်ခဲတွေဝါနေရတယ်လို့ပဲဗျာနော်တမတ်တမတ်ရဖို့ဇာလေးစပစ်ပါဝမ်းလက်ပါဗျာစပစ်ဇာလေးစပစ်ဝေးဝါခဲ့တယ်ဗျာနော်ကြောင်းကြီးစပစ်အသေးများတယ်လို့တဲ့ Okay ပါကြည်လေးနော်ပွဲပြီးသွားရင်ကြောင်းကြီးပြောပြလိုက်ပါမယ်ပြောအားပေးကြပါခင်ဗျာဘုပြေမိသားပြွားပြီတင်လာပေးတဲ့ဘကင်းလိုက်ခွဲပြီလိုက်မြော်လိုက်ရှဲလိုက်ပြောကြပါဟေးဟိုဘေးဘေးငါတော့ဘယ်လိုပြလို့မိသားတော့ဒီနေ့ရခွဲရတော့ဘာတော့ပြကြိုးတော့ကွာရက်ဆက်တော့ကွာချူပူလီဘောစီနှစ်ချောင်းပြဝယ်ပေးရမလားနှစ်ချောင်းပြဝယ်ပေးရမလားနှစ်ချောင်းပြဝယ်ပေးရမလား
အမကတော့ဝမ်လက်ပါပဲဗျဘောင်းနေဗျငဇိုင်ပေါ့တာပြီလာပြီလေငဇိုင်နှစ်ထပ်ဘောင်းပါလေဗျာနော်โอเคပါဗျာနော်ကျွန်တော်တို့မလာမတော်ရဲ့ဘောကြီးရလဲတင်းအောင်တင်းအောင်နေဒီရီလုံးတိုင်းခင်ဗျာဒီဘွားတဘွားတဘွားကျွန်တော်တို့အမတ်တမတ်ရဘွားเนาะကျွန်တော်တို့ဒီဘွားရခက်နေတဲ့เนาะဘိုက်ကြီးတဲ့လို့အတင်းညက်ခိုင်းတဲ့လို့ဖြစ်နေတယ်ဗျအမတ်ကတော့နေထက်လေးစာပဲတစ်လုံးပေါက်ပြီးတော့ one off ဖြစ်သွားပြီဗျเนาะ one off မှာတော့ဘယ်သူတွေနိုင်သွားမယ်ရှုံးသွားမယ်ဆိုတော့ရန်ပြောလို့မရသေးဘူးဗျဘုပြေမာတာပြပြီဗကင်းရန်ခွဲရတယ်ဗျเนาะမကတော့ one off ပဲဖြစ်ပါတယ်ဗျဆရာလေးစာပေထူမှာဖြစ်ပါလေ။ပါပါခင်ဗျာဆရာလေးကစာပေထူပါမယ်။ဂျွန်နီမာတာပေပြီ။ဘုပြေမိသွားပြီ။တင်လာပေးတဲ့ဘကင်း။ရဲခွဲတော့တယ်။ကောင်းပါတယ်ဗျာ။ကောင်းပါခင်ဗျာ။အမကတော့တူဝမ်ပါဗျာ။တူလွမ်းမဲ့တူဝမ်ဖြစ်သွားခဲ့ပြီဗျာနော်။ကျေးဇူးပါဘကွာအားရအတွက်ကျေးဇူးရနေပါတယ်။ကျလေးစားပေးထိုးရပြီကောင်းပါတယ်ဗျာနော်ကျွန်တော်တို့ပိုက်တော့ခေါင်းစာလေးပဲလို့ပါတယ်ပါပါရရချောင်းပါနော်ဒီတော့လင်းစားပေးပါဘုပြေတင်လာပေးတဲ့ဘကေရိုက်ခွဲတော့တယ်ပါပါအချိန်နဲ့ချိန်ပြန်ရပါတယ်ဘုပကင်ရေးတဲ့လှုပ်တာတဲ့ပြောပေးလိုက်မယ်နော်ညီလေးနော်လှုပ်တော့လှုပ်နေတာပဲလို့ပြောလိုက်နော်လောက်တာတော့လောက်နေပါတယ်သူသားတော့နည်းနည်းဝင်နေတော့ခင်ဗျာခင်နာဘေဘီငဇိုင်းလိုက်ထိတော့တယ်ကောင်းပါတယ်ဗျာနော်ဒါဒီပွဲတွေကနော်ဖိုင်နယ်ကတော့ပြက်သားတဲ့တက်ချင်းနေတဲ့သူရှင်ပြိုင်နေတာဖြစ်ပြီးတော့နေတဲ့လင်းရဲ့စာပေတစ်လုံးဖိုးပြေးမှထမှန်ပေါက်ပြီးတော့ကျွန်တော်တို့ดูอ๋อโซเรอะมาโอ้ดูပြောမဲ့ดูโอ้ရောက်ရှိဝါပြီဖြစ်ပါတယ်ဗျာကျေးဇူးပါဟင်ထထရေโอเคဘုပြေမိရတယ်တင်လာပေးပြီโอเคပါတယ်ခင်ဗျာမကတော့ดูโอ้ပဲဖြစ်ပါတယ်ဗျာเนาะဆရာလေးစပစ်ပါဆရာလေးစပစ်ထိုးမဲ့ချုပ်ထိုးရတယ်ဗျ20တာရပဲတင်လာပေးတယ်ဟုတ်ပြီပါခင်ဗျာအစားရတဲ့ချင်းဝေဝါကြတဲ့အတွက်ကြောင့်နော်ဘကင်တို့ဘမဝေလိုအားရှိကောင်းပါခင်ဗျဟုတ်အော်ရောက်ရှိသွားပြီဖြစ်ပါတယ်ဗျဟုတ်တူးတယ်မလုံးနဲ့လို့ဟုတ်ပါတယ်ဟုတ်တူးပြသွားပြီဗျ sorry ပါကျွန်တော်မေ့ပါလို့ပါနောက်တစ်ချက်လဲကြည့်လိုက်လို့အယိုလေးပြောင်းရတယ်လှုပ်ထားတယ်လှုပ်နေတယ်လို့ညီလေးเนาะတမတမရဘွားလဲနှစ်ဘက်ကစားသမားတွေကြောက်ခဲဝါနေရသလိုပဲเนาะညီလေးခက်ခဲလုံးပါတယ်ပြေးမခွေးကင်းခွေးရပါတယ်เนาะအဒီနောက်ပိုင်းချင်းဝင်းပြန်ပြင်ပြီးတော့နောက်ပိုင်းမှာတော့เนาะဒါဘကင်အတွက်တော့ဒီပွဲကစိတ်ကြိုက်ပွဲတစ်ပွဲလို့ပဲပြောရမလားဗျာเนาะเห็นนะพี่เด้งซ้ายเอามาเลยเนาะอ้ายเนี่ยยาสุดว่าเลยได้ถองไปไล่ได้จูสุดเราเนาะแต่ปะลุเป็ดตาตะโลอยู่เว้ยเนาะเจ้าเสียรู้นายมาตะปะได้เปียเอามาเลยเปียโอเคဒီပွဲတစ်ပွဲလုံးမှာတော့เนาะကျွန်တော်တို့ဒီနေ့ဘုပြေဘက်ကိုစားပစ်တွေထူပြီးတော့ပေါက်နေတော့တွေ့ရเนาะအလေး3 4လုံးလောက်ရှိသွားပြီကြရလေးပတ်မှလည်းသစင်းပြောရကဇုံးကြီးမှစောင်းရမလို့ဗျာဝါသားဆိုင်မှာစောင်းလဲစိတ်ကြိုက်ကန်နေရတဲ့ပွဲပဲဘူးတဲ့ဟုတ်တယ်ကြည်လေးစိတ်ကြိုက်ကန်နေရတော့ပါမကတော့သူဟုတ်ပါဗျတင်လာပေးပြီကိုပကေဟောမှာတယ်ဗျာနော်ဟုတ်သူပါပဲကပကေရတော့ဒီနေ့သူ့ကိုချစ်တဲ့ပရိသတ်တွေကိုနော်ချင်းပိုက်ကြော်ချင်းရဲ့ကောင်းမွန်တဲ့ယတ္တတွေဒီနေ့ဖေးစွမ်းနေပြီဖြစ်ပါတယ်တင်လာပေးပြီဇိုက်ဆက်ထဲ့ထားတယ်အေးနဲ့လေဘာအေးဘာလို့ဒီပါနေပါလားဒီပါနေပါလားအေးဆောင်ချောင်းဒီပါနေပါလားလို့
ဒီထက်လည်းစားပေးဖြစ်ပါလေဘုပြေမာတာဘေဘီကောင်းပါလေဗျာနော်ကျွန်းဒီရဲ့ဘက်ချင်းကကောင်းပေမဲ့ကျွန်တော်တို့မေးစီလေးနဲ့အနှဲငယ်ကြီးွားတဲ့အတွက်ကြောင့်မကတော့ဟုတ်တွဲပဲဖြစ်ပါလေဗျာနော်ဟုတ်ပြီပါလို့တို့ကြောက်ပြဲပဲဟုတ်တွဲပါဗျာဆရာလေးစားပေးပါပြန်ချုပ်ထူရတယ်ဗျကောင်းပါတယ်ဗျနော်ဆရာလေးရဲ့စာပေတလုံးပေါက်ပြီးတော့မကတော့ white 12ဖြစ်သွားခဲ့ပြီဗျတောင်းဆရာတို့ကပွိုက်ပါဗျာဟုတ်ကဲ့ white 12ပါဘယ်သူတွေစိတ်ကြိုက်ရိုက်ခွဲမလဲဆိုတော့ကျွန်တော်ထပ်မှန်ပြီးတော့စောက်စားကြည့်ရှုရမှာဖြစ်ပါလေကျောင်းဆရာအဲ့တော့ရေးကွန်မန်ကင်ကတော့ပြောရတယ်ဟုတ်ကဲ့ကျောင်းဆရာကတော့နော်ကျွန်တော်တို့ချုပ်ထူရင်းနဲ့လက်ခွဲသွားပါဗျနော်โอเคนะรู้ใจมิวแม้ point 2ဖြစ်ပါတယ်ဗျာเนาะပြင်လာပြီလေငဆိုင်လိုက်တက်ရတယ်မကတော့2 point service chain ဖြစ်ပါတယ်ဗျာဟောရကောင်းလေးပွဲကောင်းတယ်ညက်တာကောင်းတယ်ဆရာလေးဒီလေး service ထိုးရတယ်ဟိုပြေတင်လာပြီဘကိโอเคเลยแกกล้วยได้ใช่จ้ะเราก็เอาอ่ะครับโอเคเนาะจรเราก็ยังจรกูไปได้เนี่ยป่วยดิไม่เตะหรอกเปียเนาะปะกินเนี่ยจ้องเสียรู้เนี่ยไปจรเตะไปบ่ได้มั้ยเนาะโอเคถ้าเรามาจรหน่านี่บ่จะจ้องซับไปบ่โดดได้ดูได้เอ้ยกูนี่ไม่ได้แค่เลยเห็นน่ะไปได้พูปิအကရာ2 point ပဲဖြစ်ပါတယ်နေထလင်းစားပေးပါဘူးဆိုရေ2 point ပါခင်ဗျာโอเคโอเคဟောပါတယ်ဗျာနော်โอเคရိုက်ကြလို့ရှယ်ပါခင်ဗျာတစ်ဖက်လူရခနာကိုရတယ်ရရခင်ဗျာနော်ဒီတည်းကတော့ပကေကတော့ဒီပွဲလေးမှာတော့ကျွန်တော်တို့နော်ကြာသေးတောက်ပြီးမာဆက်သွားသလိုပဲနော်တောက်ကောင်းနေတယ်ဗျာတင်နာပေးပြီးငဆိုင်ပေါက်ခွဲတယ်နော်ငဆိုင်တော့လည်းနော်တင်နာပေးလို့ရှိရင်ကျွန်တော်တို့ချင်းအမားရွေးမရှိနော်အမားရွေးနေဆုံးနဲ့ကျွန်တော်တို့တတ်နိုင်တဲ့ဖိုက်တာတယောက်ဖြစ်ပါတယ်နေထလင်းစားပေးပါဗျနေထလင်းစားပေးတလုံးပေါက်ပြီးတော့ကျွန်တော်တို့အမကတော့ဘုတ်ပွိုက်ဆိုတဲ့နေသားကိုပြန်လဲရောက်ရှိလာပြီးဖြစ်ပါတယ်ဗျနော်နော်ဘုပြေတင်လာပေးတယ်ဘကေလက်ခွဲရတယ်ဘုပြိုးလေးလေးမိုက်နေရောဗျာတဲ့ဟုတ်ကဲ့ပါကိုကြီးအများကြီးကျေးဇူးတင်ပါတယ်ဗျာနော်အောင်ပါစေတဲ့ဟုတ်ကဲ့ပါကိုကြီးနော်ဒါခန္ဓာဆံပြတဲ့အလန်းကြာကောက်ပန်ရှင်မင်္ဂလာပါဗျာဇာလေးရဲ့ဖိတ်ဆုံးစာပြဖြစ်ဝမလားဆိုတော့ထမန်စောက်ကြီးရမှာဖြစ်ပါလေဗျမကတော့ point ဟုတ်ပါဗျာဇာလေးရဲ့စာပေတစ်ခုလားတွင်နေမိတယ်ဗျတင်လာပေးတယ်ငဆိုင်ပောက်ခွဲတဲ့ဗကင်မိွားတယ်ဗျာဗကင်မိရတဲ့ရိုက်ခွဲတယ်ကျွန်တော်တို့ဒီပွဲမှာတော့ဗကင်ရဲ့ဆယ်ခြင်းနဲ့တူနော်ဗကင်ရဲ့ဆယ်ခြင်းနဲ့တူဒီပွဲကိုအောင်မြင်သွားနိုင်ရရှိွားတာဖြစ်